အမေရိကန်ပြည်ထောင်စုမှာဖက်နှက်တိုက်လုပ်ငန်းဟာအရင်ကတွင်ကျဲလေးရှိပေမဲ့အခုအခါမှာတော့အကျက်ကျဲရင်းဆိုင်နေရပါတယ်။လေစိတ်ဘူတာယုံဈေးဝယ်စင်တာစသဖြင့်နေရာတွေမှာဖက်နှက်တိုက်ဆိုင်တွေဖွင့်လင်းထားတာမှာကပ်ရောဂါကြောင့်လူအသွားလာနည်းလာပြီးတော့အခုလိုလုပ်ငန်းတွေထိခိုက်တဲ့အခြေအနေကိုဆက်ရောက်လာတာပါ။ရေရှည်မှာတော့ပုံမှန်ပြန်လည်လည်ပတ်နိုင်ဖို့လုပ်ငန်းရှင်တွေကမျှော်လင့်နေကြတာပါ။ရိုက်တာသတင်းကိုအခြေခံပြီးတော့ကိုအောင်ကတင်ပြပေးထားပါတယ်ရှင်။မြောက်မြို့ကအထင်ကရဖန်စတေရှင်ဘူရာယုံမှာမြို့ရင်းကူလူသွားလာသူတွေအရေအတွက်ကိုဗစ်ကာလကလေးကရုံနေသွားတာပါအခုကရုံပြန်တက်ကြသူတွေရှိပေမဲ့လည်းတော်တော်များများကပြောင်းအောင်တိုက်ဆရာမလိုတော့တဲ့တာမန်လမ်းလျှောက်ရှုဖက်နှက်တွေကိုသာဝစ်လာကြတာကြောင့်ဖက်နှက်တိုက်လုပ်ငန်းတွေရပ်တည်ရေးအခက်ကြုံနေပါတယ်ဒါပေမဲ့လည်းတချို့ကတော့မြို့ရိုးစင်ဆက်ကနေဆင်းသက်လာတဲ့အမှုအကျင့်တစ်ခုအနေနဲ့စီးထားတဲ့ရှုဖက်နှက်တန့်စင်နေဖို့ဖနက်တိုက်ဆိုင်ကိုဝင်လို့ရှိပါတယ် My father used to take the train down အဖေကရထားစီးပြီးမြို့လေကိုနေတိုင်းလာလေးရှိပါတယ်လာစဉ်လာတိုင်းတောက်ကြနေမနဲ့ဆိုရင်အလုတ်ကအပြန်ဖြစ်ဖြစ်အသွားဖြစ်ဖြစ်ကျွန်တော်ကသူနဲ့လိုက်လာပြီးဖန်စတေရှင်မှာဝင်ဖနက်တိုက်တာကိုထိုင်ကြည့်ပါတယ်အနှစ်30ကြာပြီးတဲ့နောက်မှာတော့အဖေလိုပဲကိုလဲထိုင်ပြီးဖနက်ပြောင်းအောင်တိုက်တဲ့ဆိုင်မှာဝင်လေးရှိပါတယ်အခုလိုဖက်နှက်တိုက်ချင်သူတွေအများတော်ရှိတာမဟုတ်ပါဘူးခုကကိုဗစ်ထိန်းချုပ်လာနေတာကြောင့်လုပ်ငန်းနဲ့ရုံးတချို့ပြန်ဖွင့်လာပြီးမဲ့တော်တော်များများကတော့အိမ်ကနေအလုပ်လုပ်ကြပါတော့တယ်ဒါကြောင့်ဖက်နှက်တိုက်ဆရာလည်းမလိုတော့ပါဘူးဖက်နှက်တိုက်လုပ်ငန်းတွေနာမကနာမည်ကြီး Kiwi ဖက်နှက်တိုက်ဆေးထုတ်တဲ့ SC Johnson Company ကြီးကလည်းဝယ်လိုအားချဆင်းလာတာကြောင့် UK နိုင်ငံမှာ Kiwi ဆေးဆက်ရောင်းချတော့မှာမဟုတ်ဘူးလို့ဇန်နဝါရီလကကြေညာပါတယ်ကယောဂါကြောင့်ဖနက်တိုက်ဆေးရောင်းချမှုဟာ2019ခုနှစ်ကထက်စာရင်2022ခုနှစ်အတွင်း29ရာခိုင်နှုန်းပစ္စည်းအရေအတွက်အားဖြင့် 28.3 သန်းပမာဏအထိကျဆင်းသွားတယ်လို့ Nielsen Figures စောင့်ကြည့်ရေးအဖွဲ့ကြီးကပြောပါတယ်။ဟိုရုံးကဆိုရင်ပန်စတေရှင်ကဆိုင်မှာတရက်ကိုရှူဖနက်80ကနေ100လောက်အထိဖနက်တိုက်ပေးရပေမဲ့ခုအခါအင်္ဂါကနေကြာသာပဲနေ့အထိတရက်ကို30ကနေ50အထိလောက်ပဲတက်ရတော့တယ်လို့ဆိုပါတယ်။ Since pandemic start ကယောဂါစားကလေးကဖနက်တိုက်တဲ့လုပ်ငန်း85ရာခိုင်နှုန်းလောက်အလုံးမဖြစ်တော့ပါဘူး။ဆိုင်လာတဲ့လူတွေကယုံသမားတွေများတော့အဲ့ဒီကာလအိမ်မှာပဲလှုပ်လှုပ်ကြတာကြောက်မှာရုံးပြန်လာကြချိန်မှာလဲဆိုင်ငားတဲ့လူတွေရောဆိုင်ငားတွေရောချက်ချင်းတော့အဆင်ပြေမှာမဟုတ်ပါဘူးဒါပေမဲ့တဖြည်းဖြည်းနဲ့တော့အဆင်ပြေလာမယ်ထင်ပါတယ်ဘယ်တော့လဲဆိုတာတော့မပြောတတ်ပါဘူးဈေးနှုန်းကိုလည်းအရင်တုန်းကအတိုင်းတရံတိုက်ခတ် $10 သာယူရာကြောင့်ခုလိုငွေကြေးဖောင်းပွားနေတဲ့အချိန်မှာပိုရုံးကလူအချိန်ပြည့်ဝန်ထမ်းတွေမထားနိုင်တော့ပဲ contract ဝန်ထမ်းတွေကသာငှားထားနိုင်တော့တယ်လို့ဆိုပါတယ်တချို့ဆိုင်တွေမှာလဲဝန်ထမ်းအင်အားလျှော့ချပါတယ် I usually to make it before ခဏတိုက်ဖို့တော်တော်များများလာကြလေရှိပါတယ်အခုတော့ဆိုင်ဝန်ထမ်း3ယောက်မှ1ယောက်ပဲကျန်ပါတော့တယ်အရင်ကလူ60 80လောက်လာရကနေခုဆိုရင်တရက်ကို10ယောက် 15 ယောက်ပဲလာပါတော့တယ်ခုလိုအခြေအနေတွေကြောင့်ဆိုင်ငန်းပိုင်ရှင်ကဆိုင်ငားကမယူပဲကူညီပေးထားတယ်လို့ဆိုပါတယ်ကာဒန်နက်စ်အပါအဝင်ခဏတိုက်လုပ်ငန်းရှင်တွေကတော့အသွားအလာတွေဟိုတုန်းကလိုပုံမှန်ပြန်ဖြစ်လာဖို့မျှော်လင့်နေကြပါတယ်ခင်ဗျာ